ကျွန်တော်မြန်မာကနုတ်ပန်းတွေကရွှေဖူးဆိုတဲ့ကနုတ်ပန်းတစ်ခုကိုကျွန်တော်ရေးဆွဲကြည့်ကြမယ်အရင်ဆုံးမရေးဆွဲခင်မှာအချိုးလေးတွေရထားမှုကိုအရင်ပြုလုပ်ခြင်းနဲ့အဲ့အချိုးတွေကိုကျွန်တော်က layer တစ်ခုအနေနဲ့ထားခြင်းတယ် create new layer တစ်ခုပေါ့အဲ့ layer မှာနာမည်ကျွန်တော်ပေးလိုက်မယ် draft draft ပုံကြမ်းပေါ့အဓိပ္ပာယ်အဲ့ဒီမှာရထားချက်ပြုလုပ်ဖို့အတွက်ကျွန်တော် rectangular grid 2ကိုကျွန်တော်သုံးဆွဲမယ် click တစ်ချက်နှိပ်တယ်ကျွန်တော်လိုချင်တာအကျယ်3လက်မအမြင်5လက်မ horizontal divider မှာကျွန်တော်4ပိုင်း4မြင်နဲ့အတွင်းကပိုင်းမယ် vertical divider မှာ1ထားလိုက်တယ် okay အဲ့တော့ horizontal divider မှာ1 2 3 4 4ပိုင်းပါလိုက်တော့ကျွန်တော်ရလာတာက1 2 3 4 5 5ခွဲရတယ်အကျယ်မှာ vertical divider ကို1ပဲထားလိုက်တဲ့အခါကျတော့ကျွန်တော်မြင်တစ်ကြောင်းဖြတ်လိုက်တော့နှစ်ချမ်းပြီးသားဖြစ်သွားတာသူ့ကို outline တစ်ခုကျွန်တော်ရေးပေးထားလိုက်ပဲအဲ့လိုရေးပေးပြီးရဲ့နောက်မှာကျွန်တော်စဝိုင်းတစ်ဝိုင်းရှာမယ်မရခင်မှာဒီထဲမှာ shift ကိုဖိပြီးတော့ကျွန်တော်အဝိုင်းပြည့်1 2 3ကျွန်တော်3ခွဲယူလိုက်မယ်ပြီးရင်ပန်တူးသုံးမယ်ပန်တူးရွေးပြီးတော့ကျွန်တော်ဒီနားကနေကျွန်တော်ဒီအထိသူ့ရဲ့ white အဆင့်ကိုဒီလိုလေး white ပြီးတော့ဒီလိုပြန်သွားခြင်းအဲ့အတွက်ဟိုဘက်တစ်ချမ်းကိုတော့ကျွန်တော်မဆွဲတော့သူ့ကိုပဲ reflect လန်လိုက်မယ်ဒီမြင်းလေးကိုပဲတီးတန့် reflect လန်လိုက်မယ် reflect to order ဖြည်းဖြည်းနှိပ်တယ် copy ဒီပုံစံလေးရထားပြလိုက်တယ်ဟုတ်ပြီအဲ့ပုံစံကိုရထားပြီးတဲ့အခါမှာကျွန်တော်ဆက်လက်ပြီးတော့ကျွန်တော်ဆောင်ရွက်မယ်ဒီ draft ကိုဒီဘက်ဘေးကနေပြီးတော့ကျွန်တော်လောချလိုက်တယ် layer တစ်ခုခေါ်လိုက်တယ်အဲ့ layer မှာကျွန်တော်ကဒီကနုတ်ကိုဆွဲတော့မှာဒါ file နဲ့ဆွဲမဲ့နေရပေါ့နော်အဲ့တော့စတင်ပြီးရေးဆွဲမယ်ကျွန်တော်အရောင်လဲချိန်ထားလိုက်မယ်ရှားလွယ်အောင် shift ကိုဖိပြီးတော့စဝိုင်းတစ်ဝိုင်းရေးဆွဲလိုက်တယ်စဝိုင်းတစ်ဝိုင်းပြီးရင်သူဒါ copy ပွားမယ် control C control F shift နဲ့ order ဖိပြီးတော့နှစ်ကွင်းခြုံလိုက်အဲ့လိုလေးဆက်ပြီးတော့ကျွန်တော်ပန်တူးလေးသုံးပြီးတော့ဒီနားလေးဒီမြင်းရဲ့ကြော်လောက်ကနေပြီးတော့ဆောင်လေးနဲ့ white လေးဒီကိုလာတက်တော့ဟောဒီပုံစံလေးပြီးရင်ဒီမျိုး select လုပ်ပြီးတော့ဒီကနေပြန်ဆက်မယ်ပြီးရင်ဒီမှာပြန်ပြီးတော့ဝင်မယ်လိုအပ်သလို
ဒီနာမပြေဘူးဖြစ်နေတယ်ပြေခြင်းနဲ့ခဲတံလေးကိုရွေးတယ် order ပြီးတော့ချောပေးလိုက်တယ်ဒီနားလေးဒါပြင်အောင်မယ်ဒီလိုပုံစံလေးဆက်ပြီးတော့သူ့ကို copy ပဲညာလမ်းမယ် reply to နဲ့ order ဖိပြီးတော့ဒီအလဲမြင်ကိုနှိပ်လိုက်တယ် copy ဟိုဘက်ကိုထွက်လိုက်တယ်အဲ့လို copy ထွက်သွားပြီးပြီဆိုရင်အတွင်းထဲမှာနောက်ထပ်စဝိုင်းလေးတစ်ခုเนาะခပ်ပြပြလေးပေါ့เนาะအရင်ကြီးလဲကျွန်တော်ဝိုင်းမလို့ချင်ဒီလောက်လေးပဲသုံးလိုက်copy ပွားတယ် control C control F shift နဲ့ order ဖိပြီးတော့တောင်းအောင်ချုပ်အနေလေးချဲလိုက်ပြီးရင်ဒီထဲကကျွန်တော်လိုမရှိတဲ့ဟာတွေဖြတ်ဖို့သူတို့အားလုံးကို select မှတ်တယ် shape လေးတာသုံးတယ် order ပြီးပြီးနှိပ်တယ်နှိပ်တယ်နှိပ်တယ်ဒီနားလေးနှိပ်တယ်နှိပ်တယ်နှိပ်တယ် order ပြီးပြီးတော့ကိုမပါစေလိုတဲ့ဘိုင်းလေးတွေကိုဖြတ်တောက်ခြင်းဖြစ်ပါတယ်ရပြီဒီပုံစံဖြစ်သွားပြီဒီပုံစံဖြစ်သွားပြီဆိုတော့ကျွန်တော်နောက်ထပ်လိုရှိတဲ့နေရာလေးထပ်ပြီးတော့ပိုင်းကျင်နေတယ်ဘယ်နေရာလေးလဲဆိုတော့ကျွန်တော်ဒီလောက်မှတစ်ပိုင်းဒီလောက်ပါတစ်ပိုင်းကျွန်တော် marking လေးထားပေးလိုက်တယ်ပေးပြီးအဲ့နေရာလေးမှာကျွန်တော်ဆွဲမယ်ကျွန်တော်ဘယ်လိုဆွဲမလဲဆိုတော့သူ့ကို green လိုက်တယ် mouse နဲ့တခါလေးဖိဆွဲတယ်အရင်ညီမနေတဲ့ခဲတံလေးနဲ့ order ပြီးပြီးတော့ကျွန်တော်တို့ချောတယ်အချမ်းမြင့်နေနဲ့ရင်ရေးဆွဲလိုက်အောင်မယ်ဒီထဲကနေမထွက်သွားအောင်ကျွန်တော်ရေးဆွဲမယ်ပြန်ပြီးတော့နောက်တစ်နေရာဒီလောက်ကနေလမ်းထိလိုက်လမ်းထိပြီးဒီမှာပြန်ကုတ်ဝင်မယ်
တို့နည်းနည်းလေးကတ်နေတယ်ဆိုလို့ရှိရင်ဖြူတွေက snap to point လေးကိုကျွန်တော်ဖြုတ်ထားလိုက်မယ်ဒါပုံရိပ်တွေကိုတန်လန်ကတ်နေရင်ကျွန်တော်နေရာရွှေ့ရတဲ့နည်းလေးထောက်နေလို့ခဲရန်လေးသုံးပြီးတော့ order view တာချိုးယူလိုက်တယ်ပြီးတော့မှသူ့ကိုတစ်ခါပြန်ပြီးတော့ဒီလောက်တိုင်းတာဒီဟုတ်ပြီအပေါ်ဘက်ကလည်းအဲ့ဒီတိုင်းကျွန်တော်သွားမယ်ပြီးရင်ဒီမြင်းရဲ့အတိုင်းတာလေးတွေကိုကျွန်တော်ပြန်ဖယ်လိုက်တယ်ဒီကောင်လေးနဲ့နည်းလေးဆောင်းလေးဒီပုံစံလေးရအဲ့တော့သူတို့သုံး reflect to သုံးတယ် order ဖိပြီးတော့ clean နေတယ် copy ပြီးရင်ကျွန်တော် drop ကိုဖြောက်ထားလိုက်တယ် horizontal Illustrator နဲ့ရေးဆွဲကြည့်တယ်သင်ခန်းစာလေးပါအဲ့ဒီသင်ခန်းစာလေးတွေကကျွန်တော်ဒါကနုပန်းရှေးကနုပန်းအနေရဲ့ဒါကနုပန်းနဲ့ပတ်သက်တဲ့လုပ်ငန်းတွေမြန်မာမှုတွေကိုဆောင်ရွက်နေတဲ့ပုံကိုယ်တွေရဲ့တချို့သင်ခန်းစာတွေကိုကျွန်တော်မြင်ញ្ញမ်းပြီးတော့လုပ်ထားတာပါကျွန်တော်ဒီကတင်ပြတာကတော့ဒါ AI နဲ့ဒီကောင်တွေကိုပြန်ဆွဲပြီးတော့ဒီပုံတွေကိုပြန်ဆွဲပြီးတော့ကိုသက်ဆိုင်တဲ့လုပ်ငန်းတွေမှာကွန်ပျူတာပိုင်းနဲ့သုံးချနိုင်အောင်ရည်ရွယ်ပြီးတော့သင်ခန်းစာပြန်လုပ်ပေးခြင်းဖြစ်ပါတယ်